အားလုံးမင်္ဂလာပါ။မင်္ဂလာပါဆရာမ။မင်္ဂလာပါ။ဆရာမတို့เนาะသင်ကြားလေးလာဆွေးနွေးမဲ့သင်ခန်းစာကတော့ထန်၊ကရိုင်းပရက်ဖြစ်တယ်။ဒါတို့သမီးတို့တွေဆရာမတို့တွေเนาะလူသားအားလုံးနေ့စဉ်စကားတွေပြောနေကြတယ်။ပြောတဲ့အခါမှာအဲ့ဒီကစကားသံတွေထွက်ဖို့အတွက်ထန်ရယ်၊ကရိုင်းရယ်၊ပရက်ရယ်သုံးမျိုးရှိမှစကားသံထွက်ပေါ်လာတယ်။ထန်၊ထန်ဆိုတာဘာလဲ။ထန်ဆိုတာကစကားသံဖြစ်ပေါ်တဲ့နေရာကိုထန်လို့ခေါ်တယ်။ကရိုင်းကရိုင်းဆိုတာကတော့စကားသံဖြစ်ပေါ်စေရန်အတွက်အကူအညီပေးတဲ့အသုံးခံဝတ္ထုကိုကရိုင်းလို့ခေါ်တယ်။ပရက်ပရက်ဆိုတာကတော့စကားသံဖြစ်ပေါ်ဖို့အတွက်အားထုတ်ရွတ်ဆိုမှုကိုပရက်လို့ခေါ်တယ်။ဒါကြောင့်ဒီစကားသံတွေဖြစ်ဖို့အတွက်ထန်ရယ်ကရိုင်းရယ်ပရက်ရယ်သုံးမျိုးရှိမှစကားသံထွက်ပေါ်လာတယ်။ဟုတ်ပြီဆရာမတို့ကအဲ့စကားသံထွက်ပေါ်လာတာကိုဘာနဲ့ဥမာပြုထားလဲဆိုရင်စောင်းချိုးကိုလက်ကလေးနဲ့ဒီလိုက်တဲ့အခါမှာထွက်ပေါ်လာတဲ့စောင်းသံနဲ့ဥမာပြုထားတယ်။နော်ထွက်ပေါ်လာတဲ့စောင်းသံရဲ့ဒီကစကားသံရဲ့နှစ်ခုကိုရှင်ပြီးတော့မှဥမာပြုထားတယ်။ကဲအဲ့ဒါလေးနှစ်ခုကိုမဒူများရှင်ပြီးတော့မှဥမာဖြစ်ပြောတတ်တယ်လေကွယ်ပြောကြည့်ပါဦး။စကားသံဖြစ်ပေါ်မှုဟာစောင်းသံဖြစ်ပေါ်မှုနဲ့တူပါရဲ့။စကားသံဖြစ်ပေါ်တဲ့နေရာဟာထန်ဖြစ်ပြီးတော့စောင်းသံဖြစ်ပေါ်တဲ့နေရာစောင်းချိုးနဲ့တူပါတယ်။စကားသံဖြစ်ပေါ်စီရင်အကူညီပေးရဲ့အသုံးခံဝတ္ထုကိုကြတော့ကရိုင်းလို့ခေါ်ပြီးတော့စောင်းသံဖြစ်ပေါ်လာရင်စောင်းချိုးကိုတိခတ်တဲ့လက်နဲ့တူပါတယ်။စကားသံဖြစ်ပေါ်စီရင်အာထုရွဆုံမှုကိုပရက်လို့ခေါ်ပြီးစောင်းသံဖြစ်ပေါ်စီရင်တိခတ်မှုနဲ့ဥမာပြုရပါတယ်။ဟုတ်ပါပြီထိုင်ပါနော်။ကဲစကားသံဘယ်လိုထွက်ပေါ်လာတာလဲ။စကားသံဟာခံစားချက်စိတ်ကူးစိတ်တန်းတွေကိုထုတ်ဖို့ပြောဆိုလိုတဲ့ဆန္ဒတစ်ခုတည်းနဲ့နှုတ်ကထွက်ပေါ်လာတာမဟုတ်ဘူးเนาะထုတ်ဖို့ပြောဆိုလိုတဲ့ဆန္ဒကြောင့်ထမအူးဆုံးစကားသံဖြစ်နိုင်တဲ့လေတဲမျိုးဟာဒီထဲမှာရှိတဲ့အဆုတ်ကနေပြီးတော့မှထွက်ပေါ်လာရတယ်။နောက်အဲ့ကလေးဟာအပေါ်ကိုတက်လာတဲ့လေမျိုးမှာရှိတဲ့အတန်အူးကိုရောက်လာတယ်။အတန်အူးရောက်လာတဲ့ပြိုင်နဲ့စကားသံဖြစ်နိုင်သည့်အတန်တနည်းအားဖြင့်မူလသံဖြစ်သွားတာပေါ့။ဒါပေမဲ့လို့ပြီးတဲ့ရဲ့တရတန်ရဲ့တော့မကွဲသေးဘူးเนาะပြောလိုတဲ့လူကပြောလိုတဲ့စကားသံဖြစ်ဖို့အတွက်စကားသံဖြစ်အင်္ဂါအစရဲ့ပိုင်းနဲ့တွေ့ထီးပြီးတော့မှအာထုတ်ရွတ်ဆိုလိုက်တော့မှစောစောကမူလသံနေပြီးတော့မှစကားသံထွက်ပေါ်လာတယ်ကဲဒါဆိုရင်တောင်းသမီးတို့ဟာစကားသံထွက်ပေါ်လာပုံသိရှိသွားပြီเนาะဆက်ပြီးတော့မှစကားသံဖြစ်အင်္ဂါအစိတ်ပိုင်းကိုဆက်ပြီးတော့မှလိလာကြရအောင်เนาะစကားသံနေဖြစ်ဖို့အတွက်ဖန်တီးပေးတဲ့အင်္ဂါအစိတ်အပိုင်းကိုတော့စကားသံဖြစ်အင်္ဂါအစိတ်အပိုင်းလို့ခေါ်တယ်။နော်ဒီကပုံကြီးကတော့နော်စကားသံဖြစ်ဖို့ဖန်တီးပေးထားတဲ့စကားသံဖြစ်အင်္ဂါအစိတ်အပိုင်းပုံကြီးပေါ့ကွယ်။ဟုတ်ပြီစကားသံဖြစ်အင်္ဂါအမျိုးအစားနှစ်မျိုးရှိတယ်။ကဲအဲ့ဒါဘာနဲ့ပါလဲကွယ်ပြောကြည့်ပါဦး။မလောရှားနိုင်သောစကားသံဖြစ်အင်္ဂါနဲ့လောရှားနိုင်သောစကားသံဖြစ်အင်္ဂါဟုတ်ပြီမလောရှားနိုင်တဲ့စကားသံဖြစ်အင်္ဂါနဲ့လှုပ်ရှားနိုင်တဲ့စကားသံဖြစ်အင်္ဂါမလှုပ်ရှားနိုင်တဲ့စကားသံဖြစ်အင်္ဂါကထန်ဖြစ်တယ်လှုပ်ရှားနိုင်တဲ့စကားသံဖြစ်အင်္ဂါကကရိုင်းဖြစ်တယ်မလှုပ်ရှားနိုင်တဲ့စကားသံဖြစ်အင်္ဂါခုနှစ်မျိုးရှိတယ်ကဲအဲ့ဒါတွေကဘာတွေလဲဘသူများပြောရမလဲပြောကြည့်ပါဦးတယောက်လောက်လေချောင်းအာကောင်ပြော့အာကောင်မှာအာထိတ်သွားအထက်နှက္ခနှက္ခလို့ဖြစ်ပါလေလှုပ်ရှားနိုင်တဲ့စကားသံဖြင့်အင်္ဂါလည်းခုနှစ်မျိုးရှိတယ်။ကဲအဲ့ဒါတွေကဘာတွေလဲပြောကြည့်ပါဦး။ရှာရင်ရှာနောက်ရှာလေရှာရှေးရှာဖြားအနီးရှာဖြားအောက်နှခံရှခင်တို့ဖြစ်ပါတယ်။ဟုတ်ပြီထိုင်ပါ။ကဲဒီပုံမှာနော်ပုံရဲ့ဒီဘက်အပိုင်းမှာအပေါ်ပိုင်းကဒီပုံဒီမလှုပ်ရှားနိုင်တဲ့စကားသံဖြင့်အင်္ဂါထန်နေ။ပုံရဲ့ဒီဘက်အောက်ဖက်ခြမ်းကတော့လှုပ်ရှားနိုင်တဲ့စကားသံဖြင့်အင်္ဂါတွေဖြစ်တယ်။ဒါကြောင့်ထန်ခုနှစ်နေရာနော်ကရိုင်းခုနှစ်မျိုးထန်ခုနှစ်နေရာကိုတီးခြားဖော်ပြလို့မရှိဘဲနဲ့ကရိုင်းနယ်တွေပြီးတော့မှဖော်ပြရတယ်။ထန်ကိုလည်းတီးခြားဖော်ပြလို့မရဘူး။ကရိုင်းကိုလည်းတီးခြားဖော်ပြလို့မရဘူး။အဲ့ဒီကထန်ခုနှစ်နေရာကိုကရိုင်းခုနှစ်မျိုးနဲ့တွေ့လိုက်မှသာလေ။သက်ဆိုင်ရာအခရာတွေရဲ့အတန်တွေထွက်ပေါ်လာတယ်။နော်ဒါကြောင့်ထန်နဲ့ကရိုင်းတွဲပြီးတော့မှဖော်ပြလေးရှိတယ်။ထန်နဲ့ကရိုင်းမှာအတွဲခုနှစ်မျိုးရှိတယ်။ကဲအဲ့ဒါတွေကဘာတွေလဲ။နည်းနည်းလေးဖတ်ပြပါအောင်ကွယ်။နေကြောင်းဆိုင်ကြရိုင်းအာလောင်ပြောတဲ့ရှာနောက်ကြရိုင်းအာလောင်မတဲ့ရှာလေးကြရိုင်းအာသိတဲ့ရှာပြအညီကြရိုင်းတွားတဲ့ရှာပြကြရိုင်းနေ
Obi, no? Obi, Aiga, Tan Conneao, Garan Connemune, Dirty Lighting Abjin, Dasaya, a Kayari, Dantolare, Naraka, Tan Negrai, a Draconemu Chibolare, no? Aiga, Tan Negrai Connemu, Dirty Lighting Abjin, Ba a Kaya, Dani Tolare, Gabi Ojiwao. ထန်ခွန်းနှစ်နေရအောင်ကရိုင်းခွန်းနှစ်မျိုးဖြင့်တွေးလိုက်ခြင်းအပြင်ထွက်ပေါ်လာတဲ့သက်ဆိုင်ရာအခရာတွေအတန်ဖြစ်တယ်ကဲဒါဆိုရင်တောင်းသမီးတို့ကထန်နဲ့ကရိုင်းအကြောင်းကိုနားလည်သွားပြီเนาะနားလည်သွားပြီဆိုတော့เนาะစကားသံဖြစ်ပေါ်တဲ့နေရာမှာမရှိမဖြစ်လိုအပ်တဲ့ပယက်အကြောင်းကိုဆက်ပြီးတော့မှလေ့လာကြရအောင်စကားသံဖြစ်ပေါ်ဖို့အတွက်အားထုတ်ရစ်ဆိုမှုကိုပယက်လို့ခေါ်တယ်ပယက်မှာ
paya, sing it to you paya do pite. Eri paya limu rema, pay you paya ne punyo payaga, tarayo sumuna the simiro, to you paya ne sing it to you paya doga, piyo sumuna the simai. How about I now? Pay you paya ne punyo payaga, tarayo sumuna the sine. To you paya ne sing it to you paya garo, piyo sumuna the sine. Get hobby, dazo yin, you so moo, chikane kama. Barinia sabio ma pibo lale, yojiwao. You so moo, chikane ka, pay your dara, pay your dara, to your bee, sing it to your bee, pibo lavae. Oh, by time out. Pay your darane, pay your daraga, dara you so moone, the signe. At now, ma, a so god de lare lido. Pay nine, pun nine, eh, dan juna chanshi, eh. Adiga, dan juna chanwo. Baby, do my, you like me so. But the rather than you should have a good job. Ah, E, O, A, A, O, O, A, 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 so rather than you should have a good job. Obi, at Nanjo Najango, Pumbi, do my, you like me, but the rather than you should have a good job. Ah, E, O, A, A, O, A, A, O, O, so rather than you should have a good job. Now, T.U.B.N. sing it, T.U.B.N. T.U.B.N. sing it, T.U.B.N. Tanengarang o T.M.E. sing it, T.U.N. T.M.E. so yin, B.T.A.N.I. T.O.B.O. LARE. No, Tanengarang o T.B.R.O.M.A. Yulai me so yin, Ba B.T.A.N.I. T.O.L.A. LARE GUE, B.O.G.I. WAO. GA, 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 SA, DA, BA, MA, DA, สุเรมีดานิทลาบาเรฮอบีท่านเองไกรงูสิงเอที่ยงที่เมสุยงอบาบีดานิทลาเลกวยเบียวจีวาโอยาราลาลาจีวาสุเรมีดานิทลาบาเรดีดาโซยเปยะเทยะนิบีรอมาทอบอลาเรตระดานนิบีดานิโอดาติมิโรติตวาวีเนาะดาโซยินดาติมิโรอาท่านไกรงเปยะจังกูนาเรลาบาวีนาเลวีลา ได้ออกอิสระมานอกดีเต็งงานซาเลยนอกดาวตะมีรู้โกไดจ่แม่ยามะเต็งงานซาดิผิดตามุโลเตชาจ่แม่ทายามะเกดาโซยินยาบีลายาบาบีชะมาเกดาโซยินมิงคลาวาเกเมยาเซยามาเจซุจะบาเรชะมา